မင်္ဂလာညချမ်းပါရှင်2023ခုနှစ်ဒီဇင်ဘာလ29ရက်နေ့ရေဒီယို NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်ကျွန်မကတော့ຫນွေဦးမောင်ပါတပိတ်ချင်းရှိစစ်ကောင်းစီတက်စခန်းကုန်းသိမ်းပိုင်မှာတွင်တနက်9လနဲ့ခဲရံမြစစ်အုံဆောင်မြရရှိဟု PDF စီယုံချုပ်ထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်မလီတိုက်တပိတ်ချင်းမြို့နယ်ငားတဲ့အိမ်ကျေးရွာအနီးရှိစစ်ကောင်းစီပိုင်ကိုအားတိုက်ခိုက်သိမ်းပိုက်ခဲ့မှုတွင်တနက်9လခရီးများနဲ့စစ်အုံဆောင်အများပြသိရှိရမိခဲ့တယ်လို့မြို့သားညီညွတ်အစိုးရ NUG ကာကွယ်ဝန်ကြီးဌာနပြည်သူ့ကာကွယ်တပ်မတော် PDF စေယုံချုပ်ကဒီဇင်ဘာ26ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ခဲ့ပါတယ်။ဒီဇင်ဘာလ25ရက်ညနေ 3:00 မိနစ်40ခန့်တွင်ငားတဲ့အိမ်ကြီးရွာနီးရှိစစ်ကောင်စီပိုင်ကုန်းအားဒေသရင်းတော်လှန်ရေးအဖွဲ့များကတိုက်ခိုက်သိမ်းပိုက်ရာတွင်တိုက်ပွဲအတွင်း M10 RPG 7တလက် M12 တလက် M11 တလက် M3 နှစ်လက် G3 နှစ်လက်RPG 7ဒုံဒီ7လုံး RPG 7ပို့ကြီး73ခု 60mm ဘုံဒီ6လုံး 40mm ဘုံဒီ1လုံး 7.62 51mm 1058တောင်း 5.56G 500တောင်း 9mm 58တောင်းရှေ့ရမိုင်း10လုံးကတ်တီမိုင်းဆွဲကျူ9ခုနင်းမိုင်း28လုံးအီနာက15လုံးကြီးပေါအစုံ10ခုဂျမအကြီး1လုံးဂျမအသေး1လုံးဟန်ဖုန်း4လုံးဝိုင်ယာကျူး10ခွေဘက်ထရီအိုတလုံးအင်ဗာတာတလုံးနင်းမိုင်းဖျူးစ်နှစ်ခုနင်းမိုင်းကတ်တီတစ်ခုတနက်အိတ်တစ်ခုချင်းနောက်နှလုံးသိမ်းဆီးနိုင်ခဲ့ကြောင်း PDF စီယုံချုပ်ကအတည်ပြုထားပါတယ်။ဆိုမှတိုက်ပွဲတွင်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများရှိပြီးသေးစိတ်စီစစ်နေဆဲဖြစ်တယ်လို့သပိတ်ချင်းပကဖအဖွဲ့ကဆိုပါတယ်။ဆိုမှစစ်စင်ကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF အမှတ်509တရင်အမှတ် 910 တရင်ပြည်ဦးလင်ခရိုင်အမှတ်1တရင်ပြည်ဦးလင်ခရိုင်ရုံးတပ်ဖွဲ့သပိတ်ချင်းတိုက်နယ်ပကဖပြည်ဦးလင်ခရိုင်ဒရုန်းတပ်ဖွဲ့မနီရှိဘူခိုင်ဒရုန်းတပ်ဖွဲ့နော်သန်ထိုင်းကဒရုန်းတပ်ဖွဲ့တို့ပူးပေါင်းပြီးတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်ရှင်စစ်ကောင်စီတပ်သည်ဆရာစုမှုကျူးလွန်ဆုံးစစ်တပ်ဖြစ်တမိုင်းဝင်ခဲ့ပြီလို့ညီနောင်သုံးဖွဲ့ပြောကြားတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်ဆရာစုမှုတွေကိုနေ့စဉ်ဇက်တိုက်ကျူးလွန်နေတဲ့အချမ်းဖတ်စစ်ကောင်စီတပ်ဟာ2023ခုနှစ်မှာဆရာစုမှုကျူးလွန်ဆုံးဆိုးရစစ်တပ်ဖြစ်တမိုင်းဝင်ခဲ့ပြီလို့ညီနောင်မဟာမိတ်သုံးဖွဲ့ကပြောဆိုလိုက်ပါတယ်ဒီဇင်ဘာလ26ရက်နေ့ညပိုင်းမှာထုတ်ပြန်တဲ့ရောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့စီးရီးသတင်းတွေကိုထုတ်ပြန်ရမှာခုလိုဖော်ပြလိုက်တာဖြစ်ပါတယ်။ဖက်ဆစ်ဆီယာနာရှင်တို့၏အကြေဝသည်တိုင်းမြို့ရွာများအတွင်းသို့လေကြောင်းကနေတိုင်းဘုံကျဲတိုက်ခိုက်မှုများကိုသာမကကမ္ဘာမွေနှင့်စည်ရင်းဝင်ရေးအစိုးပြုထားတဲ့ညာဦးရင်ကျမှုဒေသညာဦးရှေးဟောင်းသူတည်သနာပြတိုက်ကိုလက်နက်ချင်းများနဲ့အမိန်တကာပြစ်ခတ်တိုက်ခိုက်ခြင်းတို့ကိုပြုလုပ်ပြီးဆရာစုမှုများကိုပုံစံမျိုးစုံနဲ့နေတိုင်းကျူးလွန်လျက်ရှိနေတာကြောင့်စစ်ကောင်စီသည်2023ခုနှစ်အတွင်းဆရာဆွေးမှုအကျူးလွန်ဆုံးဆိုးရစစ်တက်ဖြစ်အမိုင်းမှတ်တမ်းဝင်ခဲ့ပြီလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ညီနောင်မဟာမိတ်သုံးဘွဲ့ဟာတစ်တုံညာနှစ်ခုစစ်စင်ရေးအတွင်းသတ်မှတ်ထားတဲ့စစ်စင်ရေးပြမျက်များကိုတစ်ခုပြီးတစ်ခုရယူသိမ်းပိုက်နိုင်ရေးအတွက်ကြိုးပမ်းနေတယ်လို့အသိပေးထားပါတယ်။ထို့အတူဂျမန်စစ်ကောင်စီကလည်းတိုင်းငလုံးနဲ့၎င်းတို့ရဲ့စစ်စခန်းတစ်ခုပြီးတစ်ခုမကြဆုံးစေရေးအတွက်လေကြောင်းလက်နက်ကြီးပစ်ကူလူသားတိုင်းကများသုံးပြီးအသေးအံကာကွယ်နေရပြီလို့ညီနောင်သုံးဘွဲ့ကထုတ်ပြန်ထားပါတယ်။ရုပ်နိုင်ငံမှာစစ်ကောင်စီနဲ့မြန်မာမဟာမိတ်သုံးဘွဲ့တွေ့ဆုံဆွေးနွေးမှုပြက်ပြဲသွားပြီးနောက်စစ်ကောင်စီကိုဆေးရုံစုမှုအကျူလုံဆုံးစစ်တက်လို့မြန်မာမဟာမိတ်သုံးဘွဲ့ကသုံးဆွဲလိုက်တာဖြစ်တယ်လို့နိုင်ငံရေးစီးရေးလေလာသုံးသက်သူတွေကမှတ်ချက်ပြုထားပါတယ်ရှင်။ရောက်ခံရေးစခန်းကိုရခိုင်တက်တော်ပြီးသက်သိမ့်ပိုက်တဲ့တဲ့ရင်ကိုလည်းတင်ပြပေးချင်ပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့မြောက်ဦးမြို့ကခရရဲစခန်းကိုရခိုင်တက်တော်အေးကပြီးသက်သိမ့်ပိုက်လိုက်ပြီလို့ညီနောင်သုံးဘွဲ့ကဒီဇင်ဘာလ26ရက်ညပိုင်းမှာထုတ်ပြန်ပါတယ်။ရောက်ခံရဲစခန်းကိုဒီဇင်ဘာ26ရက်ည9:00နာရီခန့်အချိန်မှာပြီးသက်သိမ်းပိုက်ရယူနိုင်ခဲ့ပြီးပလောဝမ်မြို့နယ်တွင်းကခဝဲဗျူဟာကုန်းကိုပြီးသက်သိမ်းယူနိုင်ရေးဆက်လက်တိုက်ခိုက်နေတယ်လို့လည်းသိရပါတယ်။ရောက်ခံရဲစခန်းကိုရခိုင်တပ်တော်အေးကပြီးသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီလို့ထုတ်ပြန်ထားပေမဲ့သေစိတ်အချက်လက်တွေကိုတော့ဖော်ပြထားတာမရှိပါဘူး။ခိုင်တပ်တော်အေးအနေနဲ့မြောင်းမြို့တွင်းကရဲစခန်းတွေကိုသိမ်းပိုက်ရရှိနိုင်ရေးအတွက်ပြီးခဲ့တဲ့ရက်ပိုင်းကလေးကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးမြို့ဝင်ဝင်ထွက်မှရှိတဲ့ငွေတောင်ပေါက်သူတော်မတော်စစ်စခန်းနဲ့မြောင်းခံရဲစခန်းကိုပြီးသက်သိမ်းပိုက်နိုင်ခဲ့တာလို့ဒေသရင်းသတင်းရင်းမြစ်တွေကပြောပါတယ်။မြောင်းခြေဆိုင်တပ်ရင်းတွေဖြစ်တဲ့300-308-543ညတပ်တွေကမြို့ရင်းနဲ့တိုက်ပွဲဖြစ်တဲ့နေရာတွေကိုလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်တာ၊ဇက်လီတွေနဲ့ဘုံကျဲတာတွေလုပ်နေတာကြောင့်ဒေသခံတွေတိမ်းရှောင်နေရတယ်လို့သိရပါတယ်။ဂျမစစ်တပ်ကအခုလိုပစ်ခတ်နေတာကြောင့်ဒီဇင်ဘာလ26ရက်ကစစ်ကောင်စီလက်အောက်ခံစင်ကြားစိတ်ရက်ွက်ကရက်ွက်အုပ်ချုပ်ရေးမှုလက်နက်ကြီးစထိမှန်သိမ်းဆုပ်ခဲ့တယ်လို့ဒေတာရင်းသတင်းရင်းမြစ်တွေကပြောပါရယ်ပြီးခဲ့တဲ့ရက်ပိုင်းတွေကလည်းအကြမ်းဖက်စစ်တပ်ကပြစ်ခတ်တဲ့လက်နက်ကြီးတွေကြောင့်ရောင်းဒေတာကန်9ဦးသေဆုံးက16ဦးထပ်မံနဲ့ဒဏ်ရာရခဲ့တယ်လို့လည်းပြောပါရယ်က
Kulo Jamma Sitaka Lenna Jirin is that type you can in a job. You kind of mind a shot you to Tare. Chow Sara and Winnet, the moment can I net she how win it with Yasi Kerelu the Yavarishim. Jim, your way to Jimmy Gashi, Sakasi Tako drone at Bonja Taikai at the ring or Dimja Bibaume. Sakaita Yum, your wing at Shri Jimmy Sisi Kamashida. Jamma Sakasi Tapago drone at Bonja Taikai Kerelu. Shibo can't tell you silly, you BDF got Topia Mare. You mew wing us, Richie Mingama, Jamma Sitari, Jamma Laya, Destiny, and Luther the Yarajo. This man is such a yanning on I get Jama, Dai Kai Keralu the Amare. Shibo can't tell you silly, you BDF got. Face wind drone in it, Bonja Dai Kai Keralu, the B Tavare. Only the long Jacha Dai Kai Keraja, Sakasi Baga, Tigai, the Somune, Yasi, Somsho Mugu, the Shinabo. Sunlet songs and little lule, Shubu Kian Tayan Sali, you BDF got Topia Marishu. Opponent Pau Kano Rins, the Gansi Dow Dampu sorting the Upi Ketchin Link Kayare, the Ringo Select Dimpia Bivame. Gojan Opon Munet Pau Kam Muneroma. Jamma Sagansi Dow Dampu sorting the Upi Ketchin Link Kayare, look the Yavare. Dismala Nasset, though you need Nilan and I waking up. Thayari can Opon Munet, wine tea, right? Yagis Academy, my Tine. Jamma Sagansi Dow Dampu sorting that's over. Dangago Yani might be catching Linger a look. Blood Dragon, GBK BDF got Suvare. Jamma Sagansi yet Margaret Dow Dai to Upid, that's over. Tolay Yabomia, Tolan Lu Shamunyane, Tolay Dopemia, Sakanti Niamago Sonsami, Sagansi chant that him busy. Kidanga Bidumiago, Sagansi chant that him be pansy gaji. Jane said that Agope, Bidulugo Nimus on Pinhead, don't cut beneath the piece, see him map yet, deep you are. Fiery can't be after yet, don't shit, don't yan hit the quetta. Blood Dragon, GBK BDF got Picket Shilling get up to delude the beat Tavare. Dabi, PK, Bow Calm Unit, Yang Guy, Osu, Opo Yamani, Sakansi Dow Dai, Simura Hound, Usorti Gaussau, they mingle. A guy in the Ama, Dizamana Setly Yeniga, PK and BDF Dayan, don't chop, don't yan hit the quetta, SBDF got Picket Shilling get a look the Yavare. So I become Mudam, Usorti, they mima, Niari, Poetin meet the song Ebi. A guy at Dapi do, Usorti Poe can be so ma. Only Yabomiago that boat toning up Yanley Yamure dread Taman Pikakiabi, Nayabian Tayashiga, Ceseo Mantin Tayare look the Yavarishin. The town is a lean hit the Malem, so many bear, Pasisi Anashin Senego be died, died tote don't hand dolan jabu, but Rene can make died donate the ring of select dim yap bivame. The town is a lean hit the Malem, so many bear, Pasisi Anashin Senego be died, died tote don't hand dolan jabu, but Rene can make. This is my last Kunyanima, like hung at Lumukun yet Samya Nagani tied don't like barre. The town is a don't know how much, but so many bear, Pasis Anashis and Nico dope, you read don't like get jarre. The town is a little nit the male, but so many bear, Pasis Anashis and Nico be dying tied tote, don't land, don't land tame. Don't land be do be nayao, dao, ozi tayen, do do be your tayame, near the dread. Do a mure, tied dead duga tame, gure duga kume, do red duga, do jame. Kabaji name, ye chase and I mo. Ferenet can be Makujazulu, Ferenet can be not so tavare. You done in your soya energy. Saturday, the name Chalanet Nibianya Unitanaga. You name arm, you name my internet, do check destiny and UAB. Ferenet can be no low sound in up your body. Ferenet can make an old D South Lua Chapite, you name arm, you name drag, American dollar, knit at the mark, nothing at Lua Mapipi. Bowing Lunan Pizabu, Ferenet can be not tight, don't tavare shim. Who didn't be again at the end we go? Video energy didn't up. Who can't miss it through my people? Tara, your barrage.